အားလုံးပဲမင်္ဂလာပါနော် JK Master ရဲ့ Facebook နဲ့ YouTube Channel ကကြိုဆိုပါရစေ Champions Project တွေအားလုံးလည်းမင်္ဂလာပါကျွန်တော်ဒါအိုင်ဘောလုံးလောကရဲ့ ideology နဲ့ပတ်သက်ပြီးတော့ရှေ့မှာတော့ကျွန်တော်ကဒီ Total Football နဲ့ပတ်သက်ပြီးတော့เนาะဒါကျွန်တော်ပြောပြခဲ့ပြီးသွားပြီစူးနေခဲ့ပြီးသွားပြီအခုတစ်ခေါက်ကတော့ဒီ Total Football အပြီးမှာအဲ Total Football ထက်တော့နည်းနည်းစိုးတယ်ဒါပေမဲ့ဘောလုံးသမားရဲ့ကုန်သစ်ခါကြီးမားမှုအရာဆိုရင်တော့ဒီ ideology မှာကဘယ်လိုပြောမလဲဆိုတော့ negative အမြင်တွေလည်းရှိတယ်ပေါ့เนาะဆိုတော့ total football ရဲ့ဩဇာကိုတော့ကိုတော့မကြော်နိုင်ဘူးဩဇာ total football ကပို့ပြီးတော့ဩဇာကြီးတယ်ဆိုတော့ဒီအခုပြောမယ့်ဟာက catenaccio လို့ခေါ်တယ်ဒါ Italy တွေ့ပါကျွန်တော်တို့မြန်မာပြည်မှာတော့ဟိုတုန်းကဒီအာသာကြံတဲ့ဆောင်းမရှင်ကြီးဆရာမောင်ရဲဝင်းတို့ဆရာဦးခမောင်ထွေးတို့အဲသူတို့တွေကတော့ဒီဆရာအဘကြောက်ပေါ့เนาะဆရာကြောက်ဘူးတင်မောင်ဆီတို့သူတို့တွေကတော့ဒါတော့ clock ခံစစ်ဆိုပြီးတော့သူတို့ပါလာအမှားမှုပြုခဲ့ကြရတယ်ပေါ့ဆိုတော့ဟိုဒီဟာလည်းမမှားပါဘူးနောက်ဒီအီတလီဘာသာစကားနဲ့ဆိုရင်တော့ translating တော့ရင်တော့ dolbob လို့ dolbob လို့ခေါ်တာဟို dolbob ကတော့ဟိုကျွန်တော်ဒီ talk cloud ဆိုတဲ့ဟာတစ်ဆိုင်လုံးောက်ပြောရရင်တော့ဒီတကားတွေရဲ့ main တုတ်လို့ main တုတ်ခေါ်တာเนาะ main တုတ်တို့တကားချက်တို့ဆိုတော့ဒါမျိုးပေါ့ဒါအီတလီမှာတော့ထားပါတော့ဒါတော့သိတော့အရေးမကြီးပါဘူးအရေးကြီးတာကတော့ catenaccio ဟာဒီ dolbob ဖြစ်တယ်ဆိုတော့ဒီ ideology အကြောင်းကိုကျွန်တော်တို့ပြောရတဲ့ခါကျတော့ဒီ ideology က1960အစောပိုင်းကာလတွေမှာအရင်နာမည်ကြီးခဲ့တယ်ပြီးတော့ဒီ global အနေနဲ့ကိုဒီ tactical evolution တစ်ခုအနေနဲ့ကျွန်တော်တို့မဖြစ်မနေတဲ့ impact ဖြစ်တဲ့ဒီဟို ideology တစ်ခုအနေနဲ့ပြောရမယ်သူရဲ့ဒီ key characteristic တွေရှိတယ်ဒီ total football မှာလိုပဲဘောလုံး ideology ကြီးတစ်ခုရင်းစီတိုင်းမှာသူရဲ့ဒီအဓိကဒီဝိသေသလက္ခဏာတွေရှိတယ်အဲ့ဒါဘာလဲဆိုတော့အရန်ကိုခိုင်မာတဲ့တကယ် strong ဖြစ်တဲ့ defensive line ရှိတယ်။အဲ့ဒီ defensive line မှာကသူ့ရှေးရိုးပေါ့နော်သူခေဦးမှာဟိုခေဦးမှာကစားခဲ့ကြတဲ့သူတွေနဲ့မတူတော့ဘူးဒီဘယ်လိုခေါ်မလဲ philosophy တွေနဲ့မတူတော့ဘူးဘောလုံးတက်တနာတွေမတူတော့ဘူးဒီ philosophy မှာကျတော့ဒီခန်းစစ်ကစားသမား၄ယောက်ရှိရင်အဲ့ဒီကစားသမား၄ယောက်ထဲမှာဒီကျွန်တော်တို့ဒီလိုပုံစံစပြီးတော့ဒီ super ဆိုတဲ့ပုံစံစပြီးတော့โอเคซ่าละเออဒီနေရာမှာကျွန်တော်တို့ကဒီ super အကြောင်းကိုပြောရခါကြာရင် super ဆိုတာကမြောက်ဘက်ဖြစ်ဒီလိုမြင်ကြတယ်ဒီလိုမြင်ကြတယ်ဒါတော့ဒီနောက်ခံလူအတွင်းလူ2ယောက်ရှိမယ်ဒီအတွင်းလူ2ယောက်မှာတယောက်ကအရှိကိုတက် fight မယ်ပေါ့ဗျာတယောက်ကတော့အနောက်မှာရှင်းထုတ်မယ်ပေါ့ဒါကတော့ super ပေါ့ဆိုတော့ဘ ਹੁ ခံစစ်ကစားသမားနှုတ် CB နှုတ်ရဲ့ role ကိုခွဲလိုက်တယ်ဒါပေမဲ့တကယ်တမ်းကာဒနာချိုးမှာကအဲ့သဘောမျိုးတော့မဟုတ်ဘူးကာဒနာချိုးက diagonal nah.ဒီလိုသဘောမျိုးသို့မဟုတ်ဒီလိုသဘောမျိုးကာဒနာချိုကအဲကြောင့်နောက်တော့ AC ရှင်းပြတော့အခုလောလောဆယ်တော့ကာဒနာချိုအကြောင်းပြောရင်ဒီ strong defensive line ရှိတယ်ပြီးတော့ super ဆိုတဲ့အခန်းကဏ္ဍတစ်ခုပို့လာတယ်ပြီးတော့ကာဒနာချိုကိုဒီအတုံးချပြီးတော့ဒီအသင်းတွေကပြိုင်ဘက်အသင်းတွေပေးလာတဲ့ PR တွေကို absorb လုပ်တယ် PR တွေကိုသူတို့ဆုတ်ယူလိုက်တယ်ပြီးတော့သူတို့ကပြန်ပြီးတော့ဒီအဲ့ဘောလုံးကိုပြန်အရယူပြီးပြီဆိုရင်ဒီပေါ်ဖြစ်ပေါ်လာတဲ့နေရာလွတ်တွေပေါ်မူတည်ပြီးတော့ဒီ transition နေလောက်တဲ့ counter attack ကိုကူးသွားတယ်ဒါ catenaccio ရဲ့ပုံစံဆိုတော့အဲ့ညာမှာပြောကြတာခုရှိတာက tactical discipline ကအရင်အရေးကြီးတယ် catenaccio မှာဘောင်းအပြင်ကနေထွက်ပြီးလှုပ်လို့ရတယ်ဘယ်သူမှမရှိဘူးအဲ့တော့ဒီအသင်းမှာကစားရတဲ့အခါကျရင်ဟိုသဘောကငါတို့တက်ရှိကဘာအကောင်းဆုံးဘောင်းသမားပါဆိုတော့ငါကစားချင်ဆိုကစားမယ်ဆိုတာအခုလည်းလှုပ်လို့မရပါဘူးအခုနေပြရတယ်ဒါမျိုးလည်းမခံဘူးဒါပေမဲ့ပို့ပြီးတော့မရဘူးဘာကြောင့်လဲဆိုတော့သူ့ရဲ့ပုံစံကဒီ defensive structure ကိုတိစောက်ထားတဲ့ပုံစံကဒီလိုက်နာရမယ့်စီကံချက်တွေကိုအတိအကျလိုက်ကိုလိုက်နာရမယ်တကယ်အရန်ဒီ strict ဖြစ်တဲ့သူ့ရဲ့ rules တွေပေါ်မူတည်ပြီးတော့အရေးကြီးတာဘာလဲဆိုတော့သူတိစောက်ထားတဲ့ shape တစ်ခုမပြတ်စည်းဖို့ပဲအဲ့ shape ကိုပြတ်စည်းနေတဲ့ကစားသမားကဘာကြောင့်ကစားသမားလည်းမရအောင်အဲ့ shape အတွင်းမှာဝင်အောင်ကစားဖို့ကစားရတယ်ဒါကတော့ဒီ catenaccio ရဲ့ဒီ key characteristic တွေပေါ့ပြီးတော့ဒီပြိုင်ပွဲတွေအနေနဲ့ဆိုရင်ဒါ Inter Milan အသင်းပေါ့ Inter Milan အသင်းရဲ့ကန်တော်ဝင်နီးပြားကြီးတူဖြစ်တဲ့ Helenio Herrera ဆိုတော့သူ့လက်ထက်မှာ Catenaccio ကဟိုဘယ်လိုခေါ်မလဲ ideology တစ်ခုအနေနဲ့ပေါ်လာတယ်အရန်ထင်ရှားတယ် Serie Tigers တွေကိုအကြိမ်ကောင်းများစွာရောက်ယူနိုင်ခဲ့သလိုဒီ European Cups လို့ခေါ်တဲ့ Europa Pla အခုဒီ Champions League Pla ပေါ့နော် Champions League ကို1964ရာနှစ်ရဲ့1964 1964ရာသီးရဲ့6465ရာသီးရဲ့နှစ်နည်းဆို64နဲ့63မှာ
ယူနိုင်ခဲ့တယ်။ဆိုတော့ဒီကတနချိုးမှာခန်းစစ်ကစားသမားတွေရဲ့ပွဲကိုဘယ်လိုခေါ်မလဲဆိုတော့ interpretation လုပ်တဲ့ပုံစံပွဲကို reading လုပ်တဲ့ပုံစံအဲ့အပိုင်းတွေကအရန်ကိုဟိုအစ်စ်မြင့်နဲ့ခက်ခဲတယ်ရှုပ်ထူးတယ်လို့ပြောလို့ရတယ်။ဟိုပြန်ပြန်အချင်းတွေပေါ်မူတည်ပြီးတော့ခေါင်းထဲထည့်ထားတဲ့အချက်တွေအရန်များတယ်။ဆိုတော့ဒါတွေကိုလုပ်တဲ့အခါမှာနီးပြအရန်ယုံကြည်စိတ်ချတဲ့ကစားသမားတဦးဖြစ်နေတယ်တော်တော်အစားထိုးမလွယ်ဘူးဆိုတော့အဲ့ဒီအချိန်ကခန်းစစ်ကစားသမားတွေကဟိုပြောမှဆိုရင်တတန်းရှည်ခန်းစစ်ကစားသမားတွေဖြစ်နေတယ်ဒီနီးပြောကိုလုံးဝကျင့်ညက်နေတယ်ဒီ ideology ကိုလုံးဝကျင့်ညက်နေတဲ့သူတွေဖြစ်ဖို့လိုတယ်ဆိုတော့တွေ့ရတယ်ပြီးတော့ဒီအီတလီလယ်စင်အသင်းအီတလီလယ်စင်အသင်း1968 Euro Championship အဲ့တော့အီတလီလယ်စင်အသင်းက Euro Championship မှာဒီနီးပြောကိုဟိုနည်းနည်းလေးတော့အပြောင်းလဲတွေရှိလာတယ်ဒါပေမဲ့ကတန်နချိုပဲအဲ့ကတည်းကတော့မသူပြောင်းလာတဲ့ပုံစံနောက်တော့ကျွန်တော်ရှင်းပြရမယ်လေဆိုတော့အဲ့ဒီ1968ပြိုင်ပွဲကဒီအောင်ပွဲရနီးပြူဟာအဖြစ်ကဘာကျော်ခဲ့သလို1982မှာလည်းနောက်ထပ်အပြောင်းလဲလေးထပ်ရှိလာတယ်ဒါပေမဲ့ကတည်းကချိုနဲ့ပဲအဓိကသွားတာပဲကတည်းကချိုရဲ့ဒီတံမြန်တိုက်စစ်အင်္ဂါရက်တွေကိုသုံးပြီးတော့တအောင်မြင်မှုတွေရောက်နိုင်ခဲ့တယ်ဆိုတော့ကတည်းကချိုကဒီနောက်နှစ်တွေအကြာကြီးဆယ်စုနှစ်တွေ60 90ကျော် 80 ကျော်အထိဒီတတန်းရှည်တဲ့အောင်မြင်တဲ့ဟာကြတော့သူကဝုန်းကလေးကဘာပြန့်သွားတာမျိုးတော့မဟုတ်ပါနဲ့တဖြည်းဖြည်းနဲ့ဒီကဘာဘောလုံးလောကကိုစိတ်ဝင်သွားတဲ့ပုံစံမျိုးကတန်နချိုရဲ့သဘောတဘာဝတွေကဆိုတော့အဲ့ဒီပုံစံမျိုးပြောင်းသွားတယ်ဆိုတော့အီတလီခန်းစစ်ဆိုတာကတကယ်ဘောလုံးလောကရဲ့ buzzword တစ်ခုလိုဖြစ်လာဘရာဇီးလ်တိုက်စစ်ကစားသမားဆိုတာမျိုးကတကယ်ဘောလုံးလောကရဲ့တင်ရှားပြင်သစ်စပူမှုပြီးတော့ဒီတိဘက်ဖုန်ကြီးအီတလီခန်းစစ်ဒါတွေကဟိုအရန်ကိုကြော်ကြားတဲ့တင်ရှားတဲ့စကလုံးတွေအဖြစ်ပြောင်းလဲသွားတာဆိုတာကကတန်နချိုရဲ့အခြေခံအုံမြစ်ကနေစခဲ့တာပြီးတော့ Cardano Chu အပေါ်မူတည်ပြီးတော့ဒီ Center Back တွေအခန်းခံတာတွေအခုကျတော့ဒီ Ball Playing Type တွေဖြစ်လာတယ်ပြီးတော့ဘောလုံးကိုချောင်းကစားတဲ့သူတွေတိုက်တဲ့သူတွေပြီးတော့ဒီဘယ်လိုခေါ်မလဲဆိုပွဲအထောက်ဖက်ပြီးကစားတဲ့သူတွေစသဖြင့်ပေါ့လေအမျိုးမျိုးပြောင်းလာတယ်ဆိုတော့အဲ့ဒီပြောင်းလဲမှုတွေရဲ့အစားက Cardano Chu မှာအဲ့ဒါအကုန်မပါဘူးဒါပေမဲ့အဲ့ဒီပြောင်းလဲမှုတွေရဲ့အစားကဒီခန်းစစ်ကစားသမားတွေကိုဒီဘယ်လိုခေါ်မလဲဆိုတော့တိကျတဲ့ specific ဖြစ်တဲ့ideology တခုထည့်ပေးပြီးတော့ကစားခိုင်းတာကနေစခဲ့တာပဲနောက်ပိုင်းကျတော့ခန်းစစ်ကစားသမားတွေမှာဒီဘယ်လိုခေါ်မလဲဆိုတော့သူတို့ရဲ့ကစားဟန်တွေကစားတဲ့ပုံစံတွေအမျိုးမျိုးပေါ်လာတယ်အဲ့ဒီဟာဆိုရင်တော့ဒါ liberal world ပေါ့ဘောလုံးလောကမှာအရန်ထင်ရှားတယ်ပြီးတော့ tactical flexibility ပေါ့ tactical flexibility ဆိုတာကတိုက်စစ်ကစားမှာ tactical flexibility ရှိဖို့လိုတာမဟုတ်လို့ကွင်းလေအသားပေးကစားမှာလည်း tactical flexibility ရှိဖို့လိုတာမဟုတ်ဘူးဒီခန်းစစ်ကိုကစားတဲ့အခါမှာလေဒီခန်းစစ်နဲ့ပတ်သက်ပြီးတော့tactical flexibility ကအရန်ကိုအရေးကြီးတယ်ဒါကြောင့်လဲဒီ ideology ကကမ္ဘာလုံးဆိုင်ရာလွှမ်းမိုးမှုရှိခဲ့တာပြီးတော့နောက်ပိုင်းအီတလီနီးပြားတွေဟာဒီကတနချိုရဲ့အခြေခံကနေပြီးတော့ single ကြောင်းလေးလာကြတယ်ဆိုတော့ဒါကတနချိုရဲ့ဆိုတော့ကတနချိုကိုကျွန်တော်တို့နည်းနည်းလေးရှင်းပြဖို့လိုလိုက်ဆိုကတနချိုက total football ကိုအရန်မရှုပ်ထွေးဘူးသူ့မှာအဓိကဒီအပြောင်းလဲနှစ်ခုပဲရှိတယ်သူဒါကတနချိုရဲ့ပုံစံကဒီပုံစံမျိုးတမကတန်နချိုရဲ့ပုံစံကဒီပုံစံပဲကျွန်တော်တို့ဒီဘက်ခင်မှာဆို4123ဆန်တယ်ဒါကတန်နချိုအဲ့လိုမျိုးသွားတဲ့အခါမှာဒီပြိုင်ဘက်ကစားသမားတွေကဒီပုံမူတည်ပြီးတော့ပြိုင်ဘက်ကစားသမားတွေကဘယ်နေရာနေစိတ်ဝင်လာမှာလဲဆိုတော့သူတို့ကတော့ညာတော့အဖြစ်ဒီကစားသမားတွေကဒီလိုအကျက်နေရာယူထားတဲ့အတွက်ဒီအလဲဟာဒီပြိုင်ဘက်တွေအတွက်ငရဲလွန်းပဲအဲ့ဒီနေရာကိုအဝင်မခံဘူးဝင်လာပြီဆိုရင်နီးပြူလာပိုင်းနဲ့မဟုတ်ပဲနဲ့လူအဖြစ်အနိုင်ရိုက်ဖို့အတွက်အဲ့နေမှာဘလိုကွန်မလစ်ဆိုလုံလောက်တဲ့အနေထားရှိတယ်။ဆိုတော့နီးပြူကအားဖြင့်ဒုက္ခပေးနိုင်တဲ့နေရာတွေကဒီနေရာတွေတောင်ပန်းတွေသူတို့တောင်ပန်းတွေကိုမောင်းပို့တာ။ဆိုလိုတာကဒီတဲမကစားသမားတွေဟာဒီထဲကိုဒီ line တွေကိုစိတ်ဝင်ဖို့အတွက်ဘလို့မှနေရာလို့မရှိတဲ့အတွက်အပြင်တွေမှာပြန့်နေတယ်။အဲ့ဒီအပြင်တွေမှာပြန့်နေနေရာမှာကျန်တဲ့နေရာတွေပြန့်နေတော့လဲသူတို့စိတ်ဝင်စားဘူး။အဲ့ဒါတွေကကတ္တနချိုအတွက်ဆိုလူပိုတွေပဲ။သူတို့နေရာတို့ဆိုလိုတာကဒီမှာကစားဘောလုံးကဒီမှာကစားနေတဲ့အချိန်မှာဒီမှာကစားသမားတူကဒီနေရာမှာသွားပြီးတော့ကစားသမားနှစ်ဦးသုံးဦးသွားထပ်နေလေအပူပဲဖြစ်နေမှာပဲအဲ့ဒီသဘောမျိုးပဲဒီနေရာကိုရောက်လေအဲ့ဒါကတူပိုပဲဒီနေရာကိုရောက်လေတူပိုပဲသူတို့တက်ကြောက်စရာကောင်းတာကဒီနေရာတွေဖြစ်လာတယ်ကိုပေါင်းနဲ့နီးစရာနီးလာတယ်ဆိုတော့အဲ့ဒီနေရာတွေအတွက်ဆိုရင်ဒီကစားသမားကိုမတူမာကင်ယူထားမယ်ဒီကစားသမားကိုတူမာကင်ယူထားမယ်အဲ့တော့တန်မြက်ကစားသမားတူကနောက်ထပ်ကစားသမားတွေကနေရာဆောင်မှာဖြန့်နေရင်းနဲ့ဘောလုံးကဒီမှာရရဆိုတော့ဘောလုံးကဒီမှာရရဆိုတော့အဲ့တော့ဒီကစားသမားကိုသူနေရာယူထားတယ်ကွင်းလယ်လူတွေကဒီလိုရှိတယ်ဘောလုံးကဒီလိုရောက်လာပြီအဲ့ဘောလုံးလက်ခံထားတဲ့ကစားသမားအဲ့ဘောလုံးလက်ခံထားတဲ့ကစားသမားဝင်လာမဲ့လမ်းကြောင်းအတွက်သူကဒီလိုတက်လာတယ်
အော်တူကဒီလိုတက်လာတဲ့အချိန်မှာစောစောကျွန်တော်ပြောတဲ့ဒီပုံစံကိုပြောင်းသွားတာဒီပုံစံကိုပြောင်းသွားတာကာရနချောကအဲ့လိုပဲဒီဘက်ကလာတယ်ဆိုရင်လေဒီစန်နဘက်နှစ်ဦးမှာဒီစန်နဘက်နှစ်ဦးမှာတူကသူ့ကိုတောင်းယူထားတယ်ဒီကစားသမားရဲ့ဝင်လာတဲ့လမ်းကြောင်းကိုတူကတက်ပိတ်တယ်တူကဒီအနောက်ကိုခံလိုက်တယ်ဆိုတော့သူတို့နှစ်ဦးစလုံးကတယောက်က liberal တယောက်ကဒီဘလိုဖိုက်တာမဟုတ်ဘူးသူတို့နှစ်ဦးစလုံးကဘယ်ဘက်ကနေပြီးတော့ဝင်လာမလဲဆိုတော့ပေါ့မိုတီဗီတော့နှစ်ဦးစလုံးဟာဒီပုံစံမှာဆိုရင် तू ကဖိုက်တာ तू က liberal ဒါပေမဲ့ဒီဘက်ကလာတယ်ဆိုရင် तू ကဖိုက်တာ तू က liberal ဖြစ်သွားတယ်ဆိုတော့ဒီဟာက role ကအထီးကအခုဒီဘက်ခင်မှာဆိုထားပါတော့ vintage ကဒီကျန်ကျန်တန်းတန်းနဲ့ဒီ tough fight တယ်တိုက်ရဲခိုက်ရဲတယ် real Ferdinand က vintage ရဲ့အနောက်ကနေပြီးတော့ကစားတယ်အမှ Ferdinand က tough fight ပြီး vintage ကဒီ Ferdinand ရဲ့အနောက်ကနေပြီးတော့ထိုင်ကစားတာမျိုးမရှိဘူးအဲ့လိုပဲ Ricardo Carvalho နဲ့ဒီ John Terry ဆိုလည်းဒီလိုပဲဆိုတော့ဒီ John Terry ကဒီ Vedic လို့ထားမျိုးတကယ်ဟိုဘယ်လိုကောင်းလဲဆိုတော့ဒီအရှိကိုတက်တယ်ဖိအားပေးတယ်လုံးတယ်အနောက်မှာဒီပွဲအထောက်ကိုဖတ်ပြီးတော့ဒီကျွန်လာတဲ့ဘောလုံးကိုသုံးမဲ့သူကဆိုတော့ Terry ကဒီလိုသာဖြစ်သွားမယ် Carvalho ကဒီမှာပဲ Vedic ကဒီလိုသာဖြစ်သွားမယ် Ferdinand ကဒီမှာပဲ Captain Nacho ကတော့အလိုမဟုတ်ဘူးဒီဘက်ကလာရင်ဒီလိုဖြစ်သွားမယ်ဒီဘက်ကလာရင်ဒီလိုဖြစ်သွားမယ်ဆိုတဲ့ပုံစံမျိုးနောက်ထပ်ထင်ရှားတဲ့အချက်ချက်ကတာတာနချိုဟာအခုကြာကျွန်တော်နေရာပြသူတိုက်စစ်ကစားတဲ့အခါဘလို့ကစားလဲဆိုဒီကစားသမားတွေဟာအဲ့ဒီမှာဗာလဲဆိုတော့ confrontation line နှင်ခြင်းဆိုတာပါလာတယ်အခုဒါထောင်ခွက်82ကဘာဖလားမှာဆိုအဲ့ပုံစံဖြစ်သွားပြီ Berzot ဆိုဒီပုံစံဖြစ်သွားပြီအီတလီကဒီထိတ်သူတို့ဟာဒီချင်းကျိုးတွေလိုပဲတစ်ခုနဲ့တစ်ခုဆက်သွယ်ထားကြတယ်ဒီဒါထိတ်ဆုံး line ပေါ့ဒီကစားသမားဆိုထိတ်ဆုံး line ပေါ့ဒါဒီနေရာမှာဆိုရင်လည်းသူတို့နှစ်ယောက်ကဒီကိုကဒီ positioning အနေထားဖြစ်တဲ့အတွက်သူတို့နှစ်ယောက်ကအတန်းလိုက်ရှိတယ်။ဒါသူတို့နှစ်ယောက်ကနောက်ဆုံး line ပေါ့။အဲ့ဒီ line နှစ်ခုကြားထဲမှာသူတို့ဒီ guide 30ထက်မကျော်ပါဘူး။ guide 25 guide ထက်မကျော်ပါဘူး။ဒါနည်းပြတိုးနဲ့တူပေါ့။မူတည်ပြီးတော့ပြောင်းတာပေါ့လေ။အဲ့တော့ဘာဖြစ်လဲဆိုတော့ဒီ read လျားတဲ့အခါမှာခန်းစစ်ကစားတဲ့အခါမှာလည်းသူတို့ကဒီကြက်ညံ့နေတယ်။ Cardinal Cho ကဒီထိလိုက်ဆင်းကြတယ်ဆိုဒီအစုအဖွဲ့ကဒီအတန်းလိုက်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 ဒီလိုသွားနေတာအဲကတနချိုးရဲ့ထူးခြားချက်ကအဲဒါနောက်ပိုင်းဆင်ခဲ့ကြောင်းလင်းလာတာပေါ့ဆိုတော့ဟိုနောက်ဆုံးတော့အောင်မြင်မှုတွေအများကြီးရခဲ့ပြီးတော့ဘောလုံးလောကမှာဒီကတနချိုးကလည်းတကယ်ကို legacy ခြံခဲ့နိုင်တဲ့ဘောလုံးရဲ့ထင်ရှားတဲ့ philosophy တစ်ခုဘောလုံးတသနာတစ်ခုပြီးတော့ ideology တစ်ခုအနေနဲ့ဒါထင်ရှားခဲ့တယ်ပေါ့အခုဒါတော့ဒီကတနချိုးနဲ့ပတ်သက်ပြီးတော့ဒါသုံးသပ်တင်ဆက်ခဲ့တာဖြစ်ပါတယ်ရှိလာမယ့်အပတ်ဒီမှာတော့ကျွန်တော် Tiki Taka အကြောင်း Jinjan Pressing အကြောင်းနဲ့ပြီးတော့ဒီ Pressing Game အကြောင်းကိုဆက်ပြီးတော့ဒါ30တင်ဆက်တော့မှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျ